နိုင်ငံကောင်းမှုအတွက်ဗိုလ်ချုပ်မူဂျီတန်ရှင်နဲ့ဒေါက်ဆန်ဆူဂျီတို့တွေ့ဆုံဆွေးနွေးပွဲဖြစ်အောင်သူစူးစမ်းခဲ့တယ်လို့ပြည်ထောင်စုလွှတ်တော်နာယကသူရဦးရွှေမန်းကထုတ်ဖော်ပြောဆိုလိုက်ပါတယ်။ဒေါက်ဆန်ဆူဂျီနဲ့နီကတ်တဲ့ဆက်ဆံရေးရှိတဲ့သူရဦးရွှေမန်းကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။ဒီကနေ့နေ့လည်း၃နာရီအချိန်မှာလွှတ်တော်ဝင်အတွင်ကစပြူတိရိခမ်းမစာမှာသူရဦးရွှေမန်းကပြည်ရင်းပြည်ပကသတင်းမီဒီယာတွေနဲ့တွေ့ဆုံကမေးမြန်းမှုတွေကိုဖြေဆိုသွားခဲ့တာပါရှင်။ညပြည်လူတို့ပါပဲ။တိုင်းပြည်ဒီနေ့ဒီကြဆိုရင်တိုင်းပြည်လူတို့တည်းရှိတယ်။အခုပထမဦးတိုင်းရှင်နေတယ်။တိုင်းပြည်ကိုလောက်ဆောင်တာပြင်ပအတော်ကြာတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။သူ့အနေနဲ့ဒီနေ့အာဏာမရှိရင်ခိုက်တဲ့ပုံစံရှိတယ်။ဒါမှလို့အဲ့ဒီလိုနိုင်ငံမှာအချိန်အတော်ကြာတောင်းယူခဲ့တဲ့ပုဂ္ဂိုလ်နဲ့အမျိုးသားဒီမိုကရေစီအခွင့်အရေးပုဂ္ဂိုလ်နဲ့ပြည်စုံများဘုရားမူကြီးကောင်းတယ်ပေါ့တော်ဆန်းစုကြည်တယ်ပေါ့နိုင်ငံကတော့အများကြီးခြေကောင်းများဖြစ်ကုန်လာတဲ့တည်းလို့သုံးသက်တယ်တွေ့ဒီလိုပြည်စုံတွေဖြစ်ပါတယ်ကျန်တဲ့နိုင်ငံသမားတို့ကမ္ဘာကလည်းဦးစီးလို့တော့ဒီကမှထူးခြားရာကျွမ်းပေးစရာမလိုပါဘာကြောင့်လဲတော်ဆန်းစုကြည်ရသူနဲ့ကြွေလို့တိကျသူရှိကမ်းမှန်းနေပါတယ်။သူကလည်းသူ့ရဲ့ရှိတော့တော်ဆန်းစုကြည်ကမ်းမှန်းနေရက်ကာလအတွင်းမှာပဲခုအနေနဲ့သူနဲ့ပဲရဲ့ပဲချိန်မှာတွေ့မယ်။တခါလေးဆောင်ချင်းရပြောမယ်ဆိုကျန်တဲ့သူများအနေနဲ့သူတောင်းတွေ့နေပြီသူလည်းတွေ့ဖို့လိုတယ်တွေ့နေတယ်ဆိုတဲ့အဖြစ်လို့ရအောင်ဆောင်ချင်းနဲ့ဖြစ်ပါတယ်။